chiswado dibi danya kanya kurga pyobi dese me ti ga ro yini dounu nai nai gung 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 ma ba yin khe ma mi bu ma su byan yin le ma su da ya yauk ba de jang ga de a ne 20 jo ga de ga pi tan mya ne yin ni ni de ti tama tyauk ba tchu ga studio ti lu kho ba de studio ya mhou ba bu chano anu pinya tama ri ha nai ngan ne chi pyo ya yin nai ngan tkhu ma san ti ti twin mu su da chi su nang ga nia yu ja ba de အခုလိုအီလက်ထရောနစ်ပစ္စည်းတွေထွန်းကားလာပြန်တော့လဲအနောက်တိုင်းဒီဂီတတွေနဲ့ဗမာအမှုပညာတွေရောနှောမှွေနှောက်ပြီးစမ်းသစ်တည်ထွင်ထားတဲ့တီးတွေဖြစ်ပါတယ်လို့ပန်ကြရင်ကျွန်တော်ရဲ့ပိတံမြတောင်းဆိုထားတဲ့ငေငေချင်းစာဥအခုလောက်ဆိုလေ
ဖြစ်လို့တွေ့တွေ့လာရင်လာနေရောမှာရွာမှာသူကုန်းတော့ကိုင်မှုအရာရာတိုင်းမှနေမပိုင်မပြီးဖွဲ့မစီဘူးရဲ့လို့ငါလေးဒီသတင်းကြတော့နင့်ကိုတွေ့ရင်လိုက်တာငါမျိုးပြောင်းတော့နေမှာဘူးခဲ့တယ်ရွာဦးကပုပ်ပင်လာမှာအမြဲဆောင်လို့နေမှာအမြဲလွမ်းလို့နေမှာသာ